ဒီနေ့တော့2024ခုနှစ်ကင်မရာအကောင်းဆုံးဖုန်းတွေထဲမှာနေရာတနေရာအခိုင်အမာချိန်မဲ့ဖုန်းတစ်လုံးကိုကျွန်တော် unboxing လုပ်ပေးမှာပါ OPPO ရဲ့ 587 Ultra ပေါ့နော်မိနစ်တုန်းကတော့586 Pro ဆိုပြီးတော့ထုတ်ခဲ့တယ်ဒါပေမဲ့ဒီနှစ်မှာတော့ Pro version မဟုတ်တော့ဘဲနဲ့ Ultra ဆိုပြီးတော့သူတို့နာမည်ပြောင်းလိုက်တယ်အဲ့ဒီတိုင်းပဲဒီဖုန်းမှာကင်မရာနဲ့ပတ်သက်ပြီးတော့တကယ်အကြံစားအမိုက်စားhardware ရော software ရောပါလာတယ်တခြားဘိုင်းတွေမှာလည်းတကယ်ပြောစရာမရှိအောင်တော်တော်လေးပြည့်စုံတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်။ဒါပေမဲ့ဒီလုံးက China version ဖြစ်တဲ့အတွက်ကျွန်တော် global version တော့မဟုတ်သေးဘူးဆိုတာလေးကိုကျွန်တော်ဒီညမှာကြိုပြီးတော့အသိပေးခြင်းတယ်။ဆိုတော့ဒီနေ့ကျွန်တော် review နဲ့ကူညီပေးထားတာတော့ HO mobile နဲ့ပဲကူညီပေးထားပါ။ဒီဖုန်းရဲ့ဈေးနှုန်းကကျွန်တော်အကြမ်းမြင့်သီးသလောက်ဆိုရင်35သိန်း34သိန်း36သိန်းအဲ့တခုခုပဲပေါ့နော်။ဆိုတော့အဲ့ထဲကမှကိုကစိတ်ဝင်စားတယ်ဝယ်ခြင်းတယ်ဒါမှမဟုတ်အတိအကျဈေးသိခြင်းတယ်ဆိုရင်ကျွန်တော် HO mobile page ကို caption မှာတက်တွဲပေးထားပါတယ်။တွားရောက်မေးမြန်းစုံစမ်းအားပေးလို့ရပါတယ်။တစ်လုံးပဲဖြစ်စေဒါမှမဟုတ်ကွာပြန်ရောက်မှမလို့အများကြီးပဲဖြစ်စေဝယ်ယူအားပေးလို့ရပါတယ်။ဆိုတော့ကျွန်တော်ပြောနေရကြပါတယ် unboxing လေးစလိုက်ရအောင်။ဆိုတော့ဘာကင်ဖော့အထားတွေပါတယ်မလို့တော့ခစ်တွေမှီလာပြီအဲ့လေကဲဘာရောင်လေးလေဆိုတော့ဒါကတော့ဖုန်းပုံဖွင့်ချင်းမြင်ရတဲ့တရုပ်စာတွေပါဆိုတော့ဒီဘူးလေးကိုအရင်ကြည့်မယ်ဘာပါလာမလဲကာဗာကာဗာအမဲလေးပေါ့နော်ကာဗာဆီလီကွန်လေးစအမဲထည့်ပေးတာတမျိုးတော့ကောင်းတယ်ပေါ့နော်တောင်းတန်မပေးတော့ဘူးတမျိုးတော့မကောင်းကိုယ့်ရဲ့ဖုန်းကအယောင်လှလှလေးဝယ်ထားရဆိုရင်အဲ့အယောင်လှလှလေးပျောက်သွားဆိုတော့ဒါလည်းနေတာကင်ပြပတ်စံတက်နိုင်ဘောစီရေဆိုရင်ကျွန်တော်ကတော့ကင်ကျင်တယ်ဒါပေမဲ့ကျွန်တော်လည်းမကင်ကိုအဲ့လိုပဲဆေးထိုးရပဲလမ်းကြုံလို့ဆိုတော့ကာဗာထွက်လာပြီတခြားဘာပါအောင်မလဲဖုန်းကတော့နောက်မှကြည့်မယ်ဗောနော်ဆိုတော့ကဲဒီမှာ100 watt ဆိုတော့ဒီဖုန်းက100 watt ကို support လုပ်ပေးထားတယ် super volt charge ဖြစ်တဲ့အတွက်ကျွန်တော်တို့မစိုးဘူးပေါ့နော်ဒါပေမဲ့ stay super volt charge ကလေတခြားဒီ circuit တွေ chip တွေပါရဲ့နီးပညာတွေရောတိုးတက်လာတယ်သူတို့ type A to type C ပဲဖြစ်နေတော့မယ် type C to type C လေးဖြစ်ရင်တော့ပိုကောင်းမယ်ပေါ့နော်ဆိုတော့ standard တစ်ခုတော့ပြောင်းစေချင်ပြီပေါ့နော်အဲ့တော့ကျွန်တော်တို့ဖုန်းကိုစပြီးတော့ကန်ကြည့်အောင်နဲတဲ့ကင်မရာဘန်ကြည့်လိုက်နဲနော်မဟုတ်ဘူးဆိုတော့ဘာရောင်လေးဖြစ်မလဲအိုးလှတယ်ဟာဒီရောင်လေးက glass leather ပေါင်းထားတဲ့ပုံစံပေါ့နော်အပေါ်ဘက်က glass အောက်ဘက်က leather texture ပေါ့နော်သူ့ leather အီလေးဖုန်းကလေကျွန်တော်ထူပြီးလေးမယ်ထင်တာသိလားအရင်မလေးဘူးနောက်ပြီးတော့နည်းနည်းတော့ထူတယ်ကိုင်ရတာဒီ cap တွေလောက်ထားတော့ comfort တော်တော်လေးဖြစ်တယ် haptic ကြီးကလည်းဒီ power button နှိပ်လိုက်တာနဲ့တော်တော်ကြီးကိုကျန်းတယ်ဆိုတော့ဒီဖုန်းကအဓိကကင်မရာဘိုင်းမှာကျွန်တော်ဘာကြောင့်နေရတနေရာရမှာတေချာလဲဆိုပြီးတော့ပြောလိုက်လဲဆိုတော့ဒီ periscope နှလုံးပါလာဗောနော်ဆိုတော့အဲ့ periscope နှလုံးအကြောင်းကိုကျွန်တော်ပြီးမှဆက်ပြောမယ်ဒီမှာကျုံနဲနော်ဖူးထွက်နေတဲ့ကင်မရာဘိုင်းကြီးမှမဟုတ်တာဘေးနားမှာသူတို့ဒီနိုင်ဒိုင်ခွက်ပုံစံလေးလုပ်ပေးထားရပါတော့ခွေးသွားစိတ်ကလေးဆိုတော့စုစုပေါင်းကင်မရာ၄လုံးပါလာမယ်၄လုံးကြောင်းတော့ပြီးမှပြောမယ်ဆိုတော့ကျွန်တော် setup လေးစလုပ်ကြည့်လိုက်အောင်ဒါလေးကိုကြော်လိုက်မယ်ဗျမြန်သွားအောင်နော်ကဲမြန်ပါတယ်ကျွန်တော် setup လုပ်ရအရင်အခက်ခဲမရှိဘူးတော်တော်လေးရိုးရွှေနေဆိုတော့ display က 2K ဗျာ 2K ကိုမှ LTPO 120Hz နဲ့နောက်ပြီး PWM dimming တွေDCM dimming တွေအကုန်လုံးပြောနေကြမှာလို့အောင်ပြည့်စုံတယ်ပေါ့နော်ဒါတခုတော့ရှိရ PWM dimming ကတော့2160Hz တိရတယ်အဲ့ဒါကတကယ်တော့ brightness ကိုကျွန်တော်တို့minimum maximum sampling nist တောက်ထိရောက်သွားတဲ့အခါကျမှသူ့ရဲ့ဒီ2160Hz ကအလုပ်လုပ်မှာပေါ့နော်ဆိုတော့ဒီလောက်တွေဘာတင်နေတဲ့အချိန်ကျရင်သူက PWM dimming အဲ့လောက်ကျွန်တော်တို့ပြောနေသလိုဟိုနဲ့အလုပ်လုပ်မှာမဟုတ်ဘူးနောက်တစ်ခုက brightness ကသူက4500 nits peak brightness ပေါ့နော်ဆိုတော့ဒီတစ်ပြင်လုံးတော့4500 nits နင်းနေရမဟုတ်ဘူးဒီတည်းကတကွက်လောက်က4500 nits နင်းမှာပေါ့နော်ဆိုတော့ဒါလေးကြီးကလည်းကျွန်တော်လမ်းကြုံလို့ပြပြပေးလိုက်တာဆိုတော့ display ကဒီမှာ neutral tone display ဆိုတော့ဒီ display ကကျွန်တော်အရင်ကမစိမ့်နေဘူးဗျကျွန်တော် Realme GT5 Pro မှာစမ်းခဲ့တုန်းကလိုမျိုးပဲတော်တော်လေးတော့ဒီမှာ refresh rate ကိုကျွန်တော် auto select ပေးထားလို့ရတယ် battery ပေါ်မူတည်ပြီးတော့သူ auto adjust လုပ်ပေးနေလိမ့်မယ်sorry ပေါ့နော် resolution နောက်ပြီးဒီမှာ refresh rate တဲ့ item ပဲ auto select ပေးထားလို့ရတယ်ဆိုတော့ display က
ကျွတ်စင်ကြီးပေါ့နော်တော်တော်ကြီးကိုကောင်းမယ်ကောင်းတော်တော်ကြီးကိုကောင်းတယ်ဆိုတော့ဒီမှာကြည့်နေရတယ်တိတာရဗျဘာမှပြောနေကြမလို့အောင်တော်တော်လေးပြည့်စုံနေပြီအဲ့တော့ကျွန်တော်တို့တကယ်တခြားဘိုင်းတွေမှာဆိုရင်လည်းတော့ Snapdragon 8 Gen 3လိုမျိုး chip နဲ့လာမှာဒါဥမာကျွန်တော်ပူမပူကတော့ကျွန်တော် review ကြရင်တော့တစ်ချက်ပြန်ပြောပေးမယ်ပေါ့နော် battery က 5000 mAh ပါလာမယ်ပြီးတော့ camera ဒီဖုန်းရဲ့စိတ်ဝင်စားဖို့အကောင်းဆုံးအပိုင်းပေါ့နော်ဆိုတော့ camera ဘိုင်းမှာတော့ main sensor ကိုကျွန်တော် Sony ရဲ့ LYD 900နောက်ဆုံးထွက်ထားတယ်50 megapixel camera ပါလာမယ်အဲ့အောင်မှာနောက်ထပ် periscope နှလုံးတစ်လုံးက65mm တစ်လုံးက135mm ဆိုတော့ periscope ကြီးပဲနှလုံးထည့်ပေးထားတယ်ဒီ periscope နှလုံးက portrait အတွက်လည်း supported လုပ်မယ်နောက်ပြီးတော့တကယ် tele zoom away ဟာတွေကိုလှမ်းဆွဲတဲ့နေရာမှာလည်း supported လုပ်မယ်ဆိုတော့စိတ်ဝင်စားဖို့တော့ကောင်းတယ်ပေါ့နော်ဆိုတော့အရင်ဆုံးကျွန်တော်စမ်းကြည့်လိုက်ရအောင်65တို့ဘာလို့ဒီမှာ studio lighting နဲ့ဘာမှစမ်းလို့ရမှာမဟုတ်ဘူးပေါ့နော် okay Hasselblad watermark online မယ်ဒီမှာဒီလိုလေးစမ်းလိုက်ပါ portrait မှာ aperture ကို depth of field ကိုသူ okay 2.0 လောက်နဲ့စမ်းကြည့်လိုက်ဆိုတော့မိုက်တယ်ဟုတ်တော့ဟုတ်နေပြီပေါ့နော် 6x portrait ကြီးကစာလိုက်တာအဲ့တော့ aperture အနေဆုံးဘယ်လောက်ထိရောက်လဲရလဲ 1.4D သူပေးဆင်းထားရပေါ့နော်ဆိုတော့ 6x portrait မလို့ 135mm ဒါ 65mm f2 နဲ့ပေါ့နော် Pro HDR အမလေးမိုက်လိုက်လားဆိုတော့ဓာတ်ပုံ Pro HDR အဖွင့်ပိတ်တယ်လုပ်လို့ရတယ်ဒီမှာကျွန်တော်တို့ဒါ 135mm ဒါတွေကတကယ်တမ်းကြောက်လေကျွန်တော် AC စိမ့်ပြင်းနေပြအပြင်မှာ outdoor တွေထွက်ရိုက်မှတော်တော်လေးစမ်းလို့ကောင်းမဲ့ feature တွေပေါ့နော်ဆိုတော့ပုံမှန်တိုင်း main sensor ကတော့ခုနကကျွန်တော်ပြောတဲ့ LYD လိုမျိုး900နောက်ဆုံးထွက်ထားတဲ့ 1inch sensor လိုမျိုးတွေပါလာမယ် 1inch sensor ကတော့ကျွန်တော်တို့ဆိုရင် focus တိုင်ဖတ်တဲ့ sensor ပေါ့နော်ဒါပေမဲ့ဒီမှာတော့မပတ်တော့ဘူးထင်တာပဲမပတ်ဘူးလို့ပြောမှာပေါ့နော်ဟိုဒီ days ကျွတ်စီကင်မရာတကယ်ကောင်းလောက်တယ်ဗျာမိုက်လောက်တယ်နောက်ပြီးတော့ကျွန်တော်ဒီဓာတ်ပုံတွေပါရိုက်နေတယ်တခုတတိထားမိတာ haptic ပေါ့နော် haptic တော်တော်လေးညက်တယ်နောက်ပြီးတော့ဒီမှာ slider လေးပါလိုက်ပေါ့နော် ring move silent move entering VIP move ဒါဆိုကျွန်တော် VIP move ပို့ဟောမှာအမလေးမို့၃မျိုးဝင်လို့ရရပါတော့တခြားအပိုင်းတွေမှာဘာမှပြောစရာမရှိဘူးဒါပေမဲ့ဒီ leather နဲ့လေ glass ရပေါင်းတာကိုကျွန်တော်မလှပါမလားဆိုစိတ်တက်ထင်းဖြစ်နေတာတကယ်လက်ထဲမှာကင်ထားလိုက်တဲ့အချိန်ကျတော့တော်တော်လေးလှပါတယ်ဆိုတော့ design ကွမ်းမှာစိတ်ပူနေရဘာညာဆိုရင်တော့စိတ်စားမနေနဲ့ဆွဲလိုက်ကင်မရာဘန်းကတော့ share ထွက်တယ်ဒီမှာလက်နဲ့အဲ့လိုကင်လို့ရလောက်တဲ့အထိကိုထွက်တာပေါ့နော်ဆိုတော့ audio လေးစမ်းပြီးရင်တော့ကျွန်တော်ဒီဗီဒီယိုလေးကိုတစ်ချက်နားပါမယ်ဘာလို့လဲဆိုတော့တခြားဖုန်းတွေလည်းကျွန်တော်ဆက်ပြီးတော့ဒီညမှာဖောက်ဖို့ရှိသေးရပေါ့နော်လောလောဆယ်ကျွန်တော်တို့ stereo speaker flagship phone တစ်လုံး330ကျော်တယ်မကောင်းပါတော့ဘာမှမရှိပါဘူးဒီမှာ ringtone haptic ကြီးကြိုက်တယ်ဗျာ haptic တော်တော်ကြိုက်တယ်ဒီအပေါ်မှာသီးသန့် speaker ပေါက်ပါတာဗျာအပေါ် speaker ကလေခုနကကျွန်တော်အဆုံးထိတင်လိုက်တဲ့အချိန်မှာနည်းနည်းလေးမတိမတာလေးအပ်တဲ့ဟာကိုကျွန်တော်ခံစားရတယ်ဆိုတော့ဒါလေးတော့တခြားဘောက်ကျွန်တော်တို့ review ကြမှာပဲအဖြစ်တစ်ခုထုတ်ပေးနိုင်မှာပေါ့နော်ဆိုတော့ဘာပြောဒီလိုအလှပလေးတွေကိုဒီလိုကာပိုင်းနဲ့ဖြတ်လို့ရပါတယ်လို့ထားပါတော့ဆိုတော့ကဲကျွန်တော်တို့ OPPO ရဲ့ 5A7 Ultra ရဲ့ဒီ unboxing လေးကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းတခြားဖုန်းတွေခင်ဗျားတို့စောင့်နေမယ်လို့ညွှန်လင်းရတဲ့ဖုန်းတွေစက်တိုက် unboxing တွေတွေ့လာဖို့ရှိတဲ့အတွက် page ကို like and follow လေးလုပ်ထားပေးဖို့လည်းဒီနေ့ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ